ya chono sima kan khwe ye lo ye lo ye tan do le ma mya khwe ye ya shi ye cha raw khu kaung taiwan tanai lido lama ji paw ga yusna company ya tain yu ga de mi ya ri ne patat pi lo pyan pi bu yusna company wo thru ye data ga ne a pi pai thwat twa pi bu data kan pi tu ri ga april la rong ga sana thop paw kae cha de myin kwin nwe de ga tacho ba april la 9 ya ne ga yusna company wo a lo ma shi cha သူတို့ရဲ့မြေပေါ်ကနေအပီးပိုင်ထွက်သွားပြီးဖို့တောင်သူလေသမားတွေအခွင့်အရေးရရှိဖို့မိမိတို့ပိုင်တဲ့မြေယာတွေကိုကိုယ်ပိုင်စီမံခန့်ခွဲသွားမှာဖြစ်ကြောင်းဆန္ဒထုတ်ဖော်ခဲ့ကြပါတယ်အဓိကတောင်းဆိုချက်ကဥက္ကောင့်ဒေတာကယူစနာကုမ္ပဏီအပီးအပိုင်ထွက်သွားရန်ဖြစ်တယ်ဒုတိယအရေးချက်ကကျွန်တော်တို့အခုဆက်ဆက်ပြီးတည်ဆောက်မယ်ဖက်ဒရယ်ပြည်ထောင်စုဆိုတဲ့ဆက်တဲ့မင်းရှင်ရဲ့မိမိဒေသကိုမိမိစီမံခန့်ခွဲမှုအခွင့်အရေးကိုရရှိနိုင်ရန်နဲ့ဆက်လက်ပြီးမှအကောင့်ထေဖော်နိုင်သွားရအတွက်ကျွန်တော်တို့လုပ်ဆောင်ရတာဖြစ်တယ်ဒီယူစနာကုမ္ပဏီရဲ့ပိုင်ရှင်ဘယ်လိုလဲဆိုလို့ရှိရင်အတိတ်ကပိုင်ရှင်ဒီစစ်တပ်ဖြစ်တယ်လို့ကျွန်တော်တို့ကအဲ့လိုဟိုယူဆတယ်အဲ့လိုခံယူထားတယ်ဒါကြောင့်မို့ဒီကျန်တဲ့ပစ္စည်းလုံးချုံရဲကတခြားဆက်လုံးမဲ့လုပ်ငန်းကိစ္စရပ်များအားလုံးကိုစစ်တပ်ကသူနီးသူဟာနဲ့သူလုတ်ချင်လို့ထတ်လုတ်သွားမယ်လို့ဆက်လုတ်သွားမယ်လို့ကျွန်တော်တို့ကအဲ့လိုမြင်နေအတွက်ကြောင့်မို့စစ်တပ်ပါလာရင်ကျွန်တော်တို့ကိုဘယ်လိုဖိအားမျိုးတွေဆက်လက်ပေးသွားမလဲဆိုတာကိုဒါကျွန်တော်တို့ရဲ့စိုးရင်ပူပန်မှုတစ်ခုဖြစ်တယ်စစ်တပ်ကဒီကုမ္ပဏီရဲ့လုပ်ငန်းလက်ကျန်ကုမ္ပဏီရဲ့မြေများကိုဘယ်လိုဆက်လက်စီမံခန့်ခွဲသွားမလဲဘယ်လိုတားမြစ်သွားမလဲဘယ်နည်းလမ်းနဲ့လုပ်ဆောင်မလဲကျွန်တော်တို့ကိုဘယ်လိုဆက်လက်နှိက်ဆက်အောင်မလဲဆိုတာကကျွန်တော်တို့စောင့်ကြည့်ရမှာဖြစ်တယ်အခုဒီယူစနာကုမ္ပဏီကသိမ်းယူထားတဲ့မြေနေရာအားလုံးကိုတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာကချင်လွတ်လပ်ရေးအဖွဲ့ KIU KIA ကပြန်လည်သိမ်းယူထားပါတယ်15နှစ်ကျော်ကြာကုမ္ပဏီကသိမ်းယူခဲ့တဲ့အဲ့ဒီနေရာကို KIA ကဝင်ရောက်ဖျက်ဆီးပြီးတော့သိမ်းယူနိုင်ခဲ့တဲ့အပေါ်လည်းဒေသခံတွေကကြိုးစားထောက်ခံနေကြပါတယ်ဒီလိုထောက်ခံကြိုးစားနေကြတဲ့အခြားတစ်ဖက်မှာတော့ကချင်ပြည်နယ်တနိုင်းလီတိုလမ်းမပေါ်မှာရှိတဲ့ယူစနာကုမ္ပဏီကသိမ်းယူခဲ့တဲ့မြေတွေနဲ့အဲ့ဒီတဲကပစ္စည်းတွေကိုမယူကြဖို့ကချင်လွတ်လပ်ရေးအဖွဲ့ KIU ကဇွန်လ10ရက်နေ့ရက်စွဲနဲ့ထုတ်ပြန်တတိပေးလိုက်ပါတယ်အဲ့ဒီထုတ်ပြန်ချက်ထဲမှာကချင်လွတ်လပ်ရေးအဖွဲ့ပြည်သူ့အုပ်ချုပ်ရေးဌာနအနောက်ပိုင်းတိုင်းဌာနချုပ်ဦးကောင်းခရိုင်အုပ်ချုပ်ရေးမှူးရုံးကယူစနာကုမ္ပဏီကပလော့ဖီနန်စိုက်ခင်းပြုလုပ်ပြီးတော့တရားမဝင်သိမ်းယူထားတဲ့နေရာတွေအလုံးနဲ့တရားမဝင်အသုံးပြုနေတဲ့ဆက်ပစ္စည်းကိရိယာတွေကိုသိမ်းဆည်းရယူပြီးဖြစ်ကြောင်းအဲ့ဒီနေရာမှာတရားဝင်ခွင့်ပြုချက်မရှိဘဲလေယာဉ်မြေခြံစိုက်ပျိုးခြင်းတခြားအမျိုးမျိုးသောနည်းလမ်းတွေနဲ့နေရာတွေကိုအသုံးပြုခြင်းမည်နေရာဥယူခြင်းတွေလုံးဝမပြုလုပ်ကြဘူးနဲ့ယူစနာကုမ္ပဏီကဆက်ပစ္စည်းကိရိယာတွေကိုမိမိတို့ရဲ့ကိုယ်ပိုင်အကျိုးစီးပွားအတွက်သိမ်းယူခြင်းတွေလုံးဝမလုပ်ကြဖို့တတိပေးထားပါတယ်။ KOKIA ကသိမ်းယူပြီးတဲ့နောက်မှာပြည်သူတချို့ကယူစနာကုမ္ပဏီဝင်တဲ့ကပစ္စည်းတွေကိုတွားယူတာမျိုးတွေလုပ်နေတဲ့အပြင်တချို့ဆိုရင်မည်နေရာတွေဥယူပြီးတော့စပားတွေစိုက်တာခြံခတ်ယူတာတွေလုပ်နေတဲ့အတွက်အခုလိုမျိုးတတိပေးစာထွက်လာတာဖြစ်တယ်လို့ဌာနေတိုင်းသားတွေကပြောပါတယ်ကျွန်တော်တို့တည်တော့ဆိုလို့ရှိရင်ယူစနာကုမ္ပဏီဝန်ကြီးကစက်ယုံကတတ်တတ်နောက်ပြန်တော့သူတို့ရဲ့လုပ်ငန်းကွေပေါ့နေရာနဲ့ပတ်သက်တာတော့တတ်တတ်အခြေကြီးပဲဘူကောင်ချဲဝမ်းတစ်ခုလုံးပဲဒါကနေသိန်းကျော်လောက်ရှိတယ်အဲ့ထဲမှာကအခုဒီတန်းဆိုလို့ရှိရင်အဲ့ဆရာကြီးကိုဘက်ကလည်းစာထုတ်တာတော့နောက်ကျတယ်တော့မင်းနဲ့အခုကအဲ့这永天啊这地里来工作的哭得老苦逼哎嘛这场戏的路的戏的路干的带多了修路旁看一下路的戏的你妈拉哭嘛这大概的旁的观众还能有的戏的那我不知道嘛你没啊那八十比如嘛的啊哭于是那我忙来的于是那个忙出来的出的呢哎别场全打的路呢阿那戏的路的这个看你家爸妈都没家的哦ဘာမှမလုပ်နိုင်သေးဘူးအဲ့ဒီချိန်မှာအဲ့လိုမျိုးလုပ်နေကြတာပဲခုကအဲ့ဒါကြောင့်မို့ဒီဘက်ကလည်းအဲ့ဒါကိုမြင်လို့အဲ့လိုမျိုးပြင်ညာချက်တွေထုတ်တယ်ချင်းတယ်အခါကုမ္ပဏီထဲမှာကဟိုကသူတို့ဒီအရက်ကလူတွေကသူတို့ရချင်တဲ့ပစ္စည်း
now so အဆုံးကတော့တန်တိုတန်ဇာကတပိတ်တာမှာ400ရတယ်လို့ပြောတယ်။တန်ဇာကအစအကုန်လုံးယူတယ်။ပြီးလို့ရှိရင်သူတို့ခွာပြခွာပြီးမှယူလို့ရတဲ့ဟာတွေအကုန်ခွာတယ်။အဲယူချင်ရှိတဲ့ဟာအကုန်ယူတယ်။မယူတဲ့ပစ္စည်းဘာမှမရှိဘူး။သူတို့တုံးတဲ့ဟိုဒီကားနဲ့ပတ်သက်ပြီးမှလည်းအကုန်လုံးသူတို့မန်နေဂျာနဲ့ညှိပြီးမှယူကြတာချင်းတယ်။ဒီမှာကတော့အမိရဖဆိုတော့ဒီမှာကတွားဖို့ရလဲရှက်တယ်။ပြီးရင်တိတ်ခါလဲအကြမခံချင်ဘူး။อยู่แล้วอยู่บ่ตั้วแล้วไม่จีบเอลอหอบไปชั่วหลูเนี่ยก็อเหมอาชิงก็ยาไข่น้อง95รอบก็อกอยู่ได้หลูจีเว้ยมีอยู่ได้หลูก็ไม่ชื่อแล้วเว้ยหอบแกอ๋อมงกองนำมาจีไอ้ดีอ่ะนี่ก็อยู่แกเอลอหอบแกโตแตกจะอกอยู่ล่ะเว้ยยินดีดูดันเจอ6ก็รออยู่ได้อเนเนอเหมเว้ยอเหมอาชิงก็ดีป่ะยูสนะเนี่ยตะวินจินนกตรุเนี่ยอลุตมะเนี่ยဒီနေရာမှာပါရှိတယ်ဆိုတော့အကုန်လုံးသူတို့ကြည့်တဲ့ခါကျတော့ဒီကုမ္ပဏီကမပြန်တဲ့လူတွေကအဲ့လိုပဲသူတို့ပုံကြီးရယ်သူတို့တိုက်ကြတာသူကြီးရယ်အဲ့ဒီကုမ္ပဏီရဲ့အခြေအနေကအခုကသူတို့ကအစလဲချက်တော့မယ်ပြန်ပြီးမှစဖို့ဆိုတာလည်းချက်ပြီးလုံးဝသူတို့လူတွေပြောတာကတော့ဒီအလုပ်ကဒီ business ကုမ္ပဏီကဒီမှာပြန်ထူထောင်မယ်ဆိုတော့ခက်ခဲသွားပြီလို့တော့သူတို့ချင်းချင်းပြောတာတော့အဲ့လိုဆိုကြားတယ်ပဲဆန်ရှိတဲ့လူကြီးညနေနေအနာရှိတဲ့လူနဲ့ပေါင်းပြီးတော့မှအဲထွန်ချက်တွေနဲ့တက်လာတယ်အောက်ပိုင်းကနေအောက်ပိုင်းကရောဒီမီချင်းနာတို့ပါဖကန်တို့ပေါ်တော့အဲ့လိုမျိုးကြီးကနေတက်လာပြီးတော့မှတို့ကဧကတရားနေရအဲ့လိုမျိုးယူကြတယ်အဲ့ဒါတို့ယူပြီးနောက်မှပဲဒီစာပြန်ထွက်လာတယ်ဆိုတော့တို့စာထုတ်တာတော့အရန်ကောင်းပါပဲအရန်လည်းရှိစုတင်တယ်ဒါပေမဲ့နေနေနောက်ကျတော့နောက်ကျတယ်လို့မြင်တယ်ဒါပေမဲ့တို့လည်းဘသူကเออกับเราอยู่เลยเอ้ยูสนะเออฮูกองไต้หวันเนี่ยมาพอเนาะบดูว่าเอกบลาอยู่เลยทีนี้ไปลุกซะบานอกนี้สมลุกซะอยากกูอะไรนี้เล็ดติเกอวสุยาเนี่ยสีมันคั่นคว้ยผู้สิสิชื่อมีลุกเล็ดติเนี่ยမွေးမြေပိုင်ရှင်ဌာနတိုင်းသားအများစုကတော့ငွေကြေးမတက်နိုင်ကြတဲ့အတွက်အခုလိုမျိုးမြေနေရမဦးနိုင်ဘူးလို့ဆိုကြပါတယ်เออๆลูๆ100 200 300อาชีพชื่อดิโลปัสสันชื่อชื่อดิโลเอก็300 500อยู่ประมาณตรุเอ่มาทุนชัดดิเนี่ยเฉทูเฉทูประมาณสบาดิเจี้ยจ่ะดิทีนี้တော့อืมแล้วเนี่ยลุกจ่ะเอ้เมียตะเก็ดดิถ้าขังอายินดิจโนยัวตาดิจ่ะတော့บ้ามาไม่อยากดิไม่อยากได้ไอ้เฉิงมาซะเปลี่ยนถั่วลาไปสรุปชื่อกูมาแค่ตั้วละบ่ကဲဝတ်တိပေးလိုက်တဲ့ထုတ်ပြန်ကြေညာချက်တဲမှာဒေသခံပြည်သူတွေအနေနဲ့ Usenet ကုမ္ပဏီကဝန်ထမ်းတွေမိသားစုဝင်တွေကိုနေရာထိုင်ခင်းပေးတာမျိုးလက်ခံတာမျိုးတွေလုံးဝမလုပ်ကြဘူးနဲ့အခုလိုမျိုးတတိပေးလိုက်တဲ့အတိုင်းလိုက်နာကျင့်သုံးခြင်းမရှိဘူးဆိုရင်တော့ဘသူ့ဘဲဖြစ်ဖြစ်ပြင်းပြင်းထန်ထန်အရေးယူသွားမှာဖြစ်ကြောင်းကြေညာချက်ထဲမှာရေးသားထားပါတယ်ရိုးအဲအချို့တွေကအဲရွာနာမာရီအဲကလောခင်းမာရီသူတို့တေးဆောက်ပြမနေနေကြတာဖက်လင်ထွက်သွားဘူးတချို့အဲစိတ်ယုံဝန်းချင်းမှာတော့မနေတော့သူဝန်ထမ်းဆောင်နေမှာတော့ခေကြောက်လို့နေတော့ပေါ့နောက်ပြမတချို့ညီကြတော့ပိဿနဲ့နဲ့ရှိတဲ့ကုမ္ပဏီဝန်ထမ်းတွေကရွာထဲမှာနေတာရွာထဲမှာအိမ်ဆောက်မှဝဲလို့နေတာသူတို့ဒေတာဟိုသူတို့နေမေဘူးမပြန်တော့အောက်ပိုင်းကိုလည်းမပြန်တော့အဲမှာပဲဒီမှာပဲကျစားပြမနေတော့တာပေါ့တချို့ကုမ္ပဏီဝန်ထမ်းတကယ်အောက်ခြေအတန်းစားကြီးကြတော့သူတို့မှပြန်လာမရှိပြမနေတာလည်းရှိတယ်။အဲ့ဒါတော့အမှအဲတချို့ကြီးကြတော့ခဏပြောသလိုနည်းနည်းလူကြီးနဲ့ဒီရက်ကွက်လူကြီးရွာလူကြီးနဲ့ကတ်ထားပြမဟိုနားမှာတေးဆောက်မှနေလိုက်ဒီနားမှာတေးဆောက်မှနေလိုက်အဲ့လိုမျိုးလို့ပေါ့အဲ့လိုမျိုးကြံ့ကျင်းနေတာပေါ့ဟုတ်တယ်။အဲအဲ့လူကြီးကဘန်ကောက်ရွာရောဝရစုရွာရောထုစုရောစံကြရောအောင်ရာရောနောင်မီရောနံဖြတ်ရောအောင်ရာရောအဲ့လိုမျိုးကြံ့ကျင်းပြမနေတော့ကချင်ပြည်နယ်ဖကံမြို့နယ်တနိုင်းသွားတဲ့လမ်းပေါ်မှာရှိတဲ့ဗန်ကောက်ကျေးရွာအနီးကယူစနာကုမ္ပဏီပိုင်အဆောက်အုံတွေစက်ပစ္စည်းတွေကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဧပြီလရုံးကတစ်ကြိမ်မေလရုံးကတစ်ကြိမ်နှစ်ကြိမ်ဝင်ရောက်ဖျက်ဆီးပြီးတော့သိမ်းယူထားတာဖြစ်ပါတယ်ဒီလိုလမ်းမကြီးပေါ်ကဦးကောင်းခြိုက်ဝန်းဒေသအတွင်းမှာရှိတဲ့စတူဆုနမ်ဖြတ်တိန်ကောက်တနိုင်းဝါရဆုနောင်မီဆံပြအောင်ရာနဲ့ကောင်ရာကျေးရွာတွေကဘောဘွားပိုင်မြေကနှစ်သိန်းကျော်ကိုယူစနာကုမ္ပဏီက2006ခုနှစ်ကတည်းကသိမ်းယူခဲ့ခြင်းကြောင့်မြေရအငင်းပွားမှုတွေဟာဒီကနေ့အချိန်ထိဖြစ်ပွားနေတာဖြစ်ပါတယ်2006ခုနှစ်မှာယူစနာကုမ္ပဏီကမြေလွတ်မြေရိုင်းအဖြစ်စစ်အစိုးရစီမှာရှောက်ထားပြီးတော့
တင်းယူလိုက်တဲ့နောက်စီးပွားအဖြစ်အနေနဲ့ပီလော့ပင်နံတွေကိုစိုက်ပျိုးထားတာဖြစ်ပါတယ်ဒီလိုအခြေအနေတွေကြောင့်ဒေသခံတွေဟာသူတို့ရဲ့မြေယာတွေအသိမ်းခံခဲ့ရပြီးနှစ်ပေါင်း15နှစ်ကျော်လောက်အခက်အခဲအမျိုးမျိုးနဲ့ရင်ဆိုင်ခဲ့ကြရတယ်လို့ပြောပြကြပါတယ်ဒီတော့လေငါတို့ညီအဲ WCS လေငါတို့စာချင်းချင်းတွေဆိုပြီးဒီ2004ခုနှစ်မှာ WCS ဒီမှာသူတို့ညားတယ်ပြညာပြီးမှာ2006ခုနှစ်မှာယူစနာဝင်လာတယ်အခု2008 2009 2010အဲ့လောက်မှာကျတော့တစ်တော့ကျွန်တော်တို့တစ်တော့အဝင်အဝိုင်းကတလောက်ခေါလောက်ဆိုပြီးမှာသူတို့အဲ့လိုပြောအရင်ချင်းချင်းချက်ချက်နဲ့ကျမတို့တော်တော်ဒုက္ခရောက်ခဲ့တယ်ဟုတ်တယ်ကျမတို့ကတော့ဒေတာဒီကျမတို့ယူစနာနေတာကျမတို့ကလမ်းနဲ့ခြားလာဆိုတော့ကျမတို့အနေနဲ့စဉ်းကြတယ်ဒီနေ့အထိလူမှုရေးစီးပွားရေးပညာရေးအားလုံးနောက်နေတယ်နောက်ကြတယ်သူတို့ကြောင့်မလို့အခဏကားနဲ့ထွက်ထားတယ်အဖြစ်ဖြစ်ရထားတယ်ကျမတို့မှာဒီလုပ်ငန်းမပြုတ်လဲဈေးရောင်းဈေးဝယ်ခိုင်ခန့်နေခိုင်ခန့်တည်နေပြီကြောင့်မှာအခုလက်ချိုးလို့5000တောင်ရှိတယ်လို့ဟုတ်တယ်အားလုံးခက်ခဲတဲ့လူတွေဒီမှာပြီးလို့ချင်းညီကသူတို့ဒီမဲ့နေထားတဲ့အခါကျတော့လေလုပ်ဖို့ဆိုတာလဲအဆက်ကြီးလုပ်ဖို့လည်းမရှိဘူးပြင်ဆက်အဆက်ကြီးလုပ်ဖို့အတွက်ကလည်းဈေးကစားမရှိဘူးရန်တရားမရှိဘူးအဲကြောင့်ကျမတို့ကယူစနာမလုပ်တော့ဘူးဆိုရင်တော့ကျမတို့ဒေတာခဏနေနေရတော့ကျမတို့က AIA ဒေတိကဘယ်အစိုးရပဲဆက်လာတယ်ကျမတို့ကတော့ငါကအခုဒီနေ့ကျမတို့လုပ်တဲ့နေရာကိုတော့ကျမတို့ကရအောင်ကျမတို့စာတင်ပြပြီးမှဖြစ်ကျမတို့ရအောင်ဒီမဲလို့တော့စီစဉ်ရှိပါတယ်ယူစနာကုမ္ပဏီကမူလမြေပိုင်ရှင်ဒေသခံတောင်သူတွေအပေါ်အာဏာပိုင်တွေနဲ့ပေါင်းပြီးတော့အမျိုးမျိုးအနိုင်ကျင့်တာချိန်ချောက်ခဲ့တာတွေကြောင့်သူတို့ဟာလူ့ခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုခံခဲ့ရပြီးမူလမြေပိုင်ရှင်တွေဘက်ကတစုံတရာအကာအကွယ်ပေးမဲ့သူလည်းမရှိခဲ့ဘူးလို့ဆိုကြပါတယ်။သိမ်းဆီးခံခဲ့ရတဲ့မြေယာတွေပြန်လည်ရရှိရေးကြိုးစားတဲ့ဒေသခံတောင်သူတွေကိုလည်းဖမ်းဆီးရိုက်နှက်အနိုင်ကျင့်တာတွေလုပ်ခဲ့တဲ့အတွက်နာမည်ဆိုးနဲ့ကြော်ကြားခဲ့တဲ့ကုမ္ပဏီတစ်ခုလို့ပြောရင်လည်းမမှားပါဘူး။ဒေသခံပြည်သူမူလဌာနေပိုင်ရှင်တွေကတော့အခုလိုမျိုးအခွင့်အရေးပြန်ရတဲ့အချိန်မှာသူတို့ရဲ့မြေယာတွေကိုသူတို့ကိုယ်တိုင်စီမံခွဲခန့်ပိုင်ခွင့်ရလိုတယ်လို့လည်းဆိုကြပါတယ်။အခုလိုအချိန်မျိုးမှာကချင်လွတ်လပ်ရေးအဖွဲ့ KIO KIA အနေနဲ့လည်းမြေပြင်အခြေအနေတွေကိုကွင်းဆင်းလေ့လာပြီးတိတိကျကျမှန်မှန်ကန်ကန်နဲ့ခွဲဝေပေးတာမျိုးစီမံပေးတာမျိုးတွေလုပ်ဖို့လိုအပ်တယ်လို့ဆိုကြပါတယ်။ဒေတာခံကြအောင်နင်တော့ဘာဖြစ်ဖြစ်ခဲဝဆူရကနေတကယ်လက်တွေ့မြင်ပြီးမှလည်းတော့ကွင်းချင်းလေလာမှတကယ်မိတိုင်းနဲ့ပုံစံမျိုးအနေနဲ့ဘသူကမရသေးတယ်လားဒီဒေတာခါအချက်အမှန်ကဒီဟာတာတော့ဘသူကဘယ်နေအကယူလိုက်ပြီးလဲဒါရီအတိအချက်ရှိပြတော့မှသူရဲ့ညစ်ညစ်ချာချာပေါ့နော်အဲ့လိုမျိုးလုပ်ဆိုရှင်တာပေါ့ဒီလိုရသွားတဲ့လူကအများကြီးလေနေရာ300အလုံးမျိုးဒါကရာရှိမှယူလိုက်တယ်တချို့ကယူလို့မရသေးဘူးဘာဖြစ်ဖြစ်မရသေးတဲ့လူတွေအကုန်လုံးကရစေချင်တယ်ဒေသခါမှာကမုတ်ဆူမကအစမနော်ဒီကနေကနောက်ဆုံးအဲ့လောက်အရှင်းတော့ခွဲဝေသေးရှင်တာပေါ့ဒါမဲ့အခုကတော့ပြဌာန်ရတဲ့လူကြီးပဲလုံနေတယ်အာနာရှိတဲ့လူကြီးပဲလုံနေတယ်အရှင်းမရောက်မြေပြင်မှာလက်ရှိအနေအထားတွေအရတရားမျှတမှုရှိရှိမျက်မျက်တက်တက်ခွဲဝေပေးမဲ့အဖွဲ့အစည်းရှိဖို့လိုအပ်တယ်လို့ဆက်ပြောပါတယ်ခဏပြောသလိုပဲအခက်ခဲတော့ညီနေပါပါအာနာရှိတဲ့လူကြီးတဲလူကြီးလည်းပါတယ်အဲ့ဒီမှာပတ်ဆံရှိတဲ့လူကြီးလည်းတော်တော်များအဲ့လိုမျိုးလုပ်တာတော့ဒါပုံပုံနေနေနဲ့ပြောစီရှိနေလဲတော့အဲ့လိုမျိုးလုပ်တဲ့ခါကျတော့ကျွန်တော်တို့ဒေတာခံနေငကူကဒီမှန်ထားတဲ့ဟာလည်းကျွန်တော်တို့စီမံခန့်ခွဲလို့မရတော့မရတော့ဘာဖြစ်ဖြစ်ကဲဝဆူရနဲ့စီမံခန့်ခွဲပေးပါဆိုတော့ကျွန်တော်တို့တောင်းဆိုထားတာပဲဒါကိုတော့ကဲဝဆူရနဲ့လည်းလက်ခံပေးမှအခုလိုထုတ်ပြန်ချက်တွေလုတ်လာတာအဲ့ဒီလေအခုတော့ဝမ်းတာတော့ပေါ့အဲ့ဒီမျိုးကမလုံးလဲကျွန်တော်တို့ရွာသားရေရခံနေအဲ့ဒီမျိုးကဘလို့မှခန့်ခွဲမနိုင်ဘူးခံစားချက်တွေကအဖြစ်ပြက်တွေကအခက်ခဲတယ်အဲ့ဒီမျိုးအကြုံတယ်ကချင်ပြည်နယ်ဟူကောင်းဒေသကပြည်သူတွေကလည်းတခြားပြည်နယ်တွေကမူလမြေပိုင်ရှင်ဌာနတိုင်းသားတွေနှီးတူပဲကိုယ်ဒေသကမြေယာကိုကိုယ်ပိုင်စီမံခွဲခန့်ပိုင်ခွင့်ရိုးရာဓလေ့ထုံတန်းတွေအရမြေယာတွေကိုစီမံလုပ်ကိုင်ပိုင်ခွင့်ပိုင်ဆိုင်ခွင့်တွေရရှိခြင်းနဲ့လို့ဆိုကြပါတယ်အမျိုးသားမြေယာအသုံးချမှုအခြေခံမူတွေနဲ့အညီ2012လေယာဉ်ဥပဒေမြေလွတ်မြေလက်နဲ့မြေရိုင်းစီမံခန့်ခွဲရေးဥပဒေ
Changuya goes and net the door, Uri, go, Pianet, don't that Jensen be, Didagan Tani, Dina, Pidure, Logwang, a down to re, along draw a don't way out, Dina, Queen Yere, Luke Queen Yere go, Udi, Federal Sinanet, and Yimia, Uri, Tiko, Yeswebi, Yoyam, yet don't time what Queen Yere go, Gountap, Hobbiro, a team of few people down so Nijara, Piparish.